အားလုံးပဲမင်္ဂလာပါ KTI Crochet Channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်เนาะဒီနေ့မှာတော့ဒီကွဲရုပ်လေးတော့ကျိတ်ထူနည်းလေးကိုထိုးပြသွားမှာဖြစ်ပါတယ်เนาะဒါလေးထိုးဖို့အတွက်ဆိုရင် Mid Cotton 5 line ကိုပဲသုံးပြီးတော့ထိုးပြထားပါတယ် S side ကတော့3ကိုသုံးပြီးတော့ထိုးပြထားပါတယ်เนาะဒါလေးထိုးဖို့အတွက်ဆိုလို့ရှိရင်ဒီအယုတ်မျက်လုံး10 mm size ကိုလိုမှာပေါ့เนาะပြီးလို့ရှိရင်ဒီအယုတ်လေးထဲမှာထည့်မယ်ဆီလီကွန်လေးနည်းငယ်လိုမယ်တော့ကျိတ်လုံးမယ်ဆိုရင်တော့တော့ကျိတ်လေးတွေလည်းလိုအပ်မှာပေါ့เนาะကဲဒါဆိုလို့ရှိရင်ဒီတော့ကျိတ်ထိုးနည်းလေးကိုကြည့်လိုက်ရအောင်เนาะပထမဦးဆုံးဒါလေးထိုးဖို့အတွက်ဆိုရင်အစစ်1ကနေပြီးတော့73ထိကကျူလစ်ပန်းဖူးထိုးနည်းနဲ့အတူတူပဲပေါ့เนาะဒါကြောင့်မို့လို့ဒီဗီဒီယိုထဲမှာတော့ pattern လေးကိုပဲပြတာပြင်မယ်เนาะအကယ်၍ဒီ pattern ကိုကြည့်ပြီးတော့ထိုးမတက်ဘူးဆိုရင်တော့ဒီကျူလစ်ပန်းထိုးနည်းလေးကိုအပေါ်မှာလင်းချတာပြင်မယ်เนาะဒါဆိုရင်73ထိကတော့ကျူလစ်ပန်းထိုးနည်းနဲ့အတူတူပဲမို့လို့ဆက်4ကနေပြီးတော့စပြီးတော့ထိုးမယ်เนาะဒါဆိုရင်ဆက်4မှာဆိုရင် chain တစ်ခါတက်မယ်ပြီးသွားပြီဆိုရင်သူ့ကိုတိုင်ဒီရှက်ကော့ချိတ်ထားတဲ့နေရာကနေပြီးတော့တိုင်တို့3ခါထိုးမယ်2 3တိုင်တို့3ခါပြီးသွားပြီဆိုရင်တိုင်ရော့ထိုးမယ်နော်ဒါဆိုရင်တိုင်တို့3ခါနဲ့တိုင်ရော့တစ်ခါတစ်ချိန်ရသွားပြီဆိုတော့6ချိန်ပြည့်အောင်တစ်ပတ်လည်လုံးထိုးလာခဲ့မယ်နော်ဒါဆိုရင်တော့6ချိန်ပြည့်သွားပြီဆိုတော့ပထမဆုံးတိုင်တို့ရဲ့ထိပ်မှာရှက်ကော်နဲ့ချိတ်လိုက်နော်ပြီးရင်တပေါက်တစ်တိုင်စီနဲ့3တန်းထိုးပေးရမယ်နော်တပေါက်တစ်တိုင်စီနဲ့3တန်းထိုးပြီးသွားပြီဆိုရင်တော့ခြိဖြတ်လိုက်လို့ရပြီနော်ဒါဆိုရင်ဒီတဲကိုဆီလီကွန်လေးဖြည့်မယ်နော်ဒီတောင်ပန်လေးထိုးဖို့ဆိုရင်ဒါကကိုယ်တယ်ထိုးတာနဲ့အတူတူပဲเนาะကိုယ်တယ်ထိုးတဲ့နေရာမှာဆိုရင်1 2 3 4စစ်ထိကအတူတူပဲเนาะဒါဆိုရင်ဒီ4စစ်ထိကိုပတ်တန်လေးပြထားပေးမယ်เนาะဒါဆိုရင်ဒီမှာကချိန်တစ်ခါထပ်ထိုးမယ်ထိုးပြီးသွားပြီဆိုရင်ဒါလေးကိုခောက်လိုက်မယ်เนาะဒီလိုလေးခောက်လိုက်မယ်ပြီးသွားပြီဆိုရင်အဲ့ဒီရှက်ကော့ချိတ်ထားတဲ့အပေါက်ရယ်ပြီးတော့ဒီအနောက်မှာရှိတဲ့ဒီအပေါက်ရယ်ကိုတိုင်တိုလေးထိုးမယ်နော်တိုင်တိုတစ်ခါဒီအရှိအနောက်လေးကိုနှစ်ခုပူပြီးတော့တိုင်တိုနဲ့နှစ်ဖက်ကိုပိတ်ပြီးတော့ချုပ်သွားမယ်နော်ဒါဆိုဒီမှာတိုင်တို3ခါ4ခါ5ခါနှလုံးထိုးဖို့အတွက် magic ring ထဲမှာချိန်2ခါထိုးမှာနော်ဒီနေ့ချိန်2ခါထိုးပြီးသွားပြီဆိုရင်ဒီ green ထဲမှာ magic ring ထဲမှာတိုင်လက်10ခါထိုးမှာနော်ဒီနေ့3 4 5ဆယ်ကပြည့်သွားပြီဆိုရင်ဒီကွင်းလေးကိုဆွဲစီလိုက်ပြီးရင်ဒီပထမဆုံးတိုင်လက်ရဲ့ထိပ်မှာရှက်ကော်နဲ့ချိတ်မယ်နော်ဒါမျိုးလေးနှစ်ခုရအောင်ထိုးလာခဲ့မယ်နော်
မျက်လုံးလေးတွေကိုဒီအလယ်လေးမှာကတ်မယ်နော်ကော်တောက်ကိုသုံးပြီးတော့ပဲကတ်မယ်ဆိုရင်ဒီလိုလေးကတ်လိုက်မယ်နော်နောက်တစ်ချမ်းကိုတက်တဲ့အခါမှာဆိုရင်ဒီလိုလေးဖြစ်သွားမယ်နော်ဒီလိုလေးဖြစ်သွားမယ်ဆိုရင်ဒီဘက်ခြီကိုဒီနေရာလေးရအောင်ချုပ်အပ်လေးနဲ့တွာလိုက်မယ်နော်ဒါဆိုရင်ဒီဘက်ထိပ်ကိုကြိုးစားကရောက်သွားပြီဆိုရင်ဒါနှစ်ဖက်စလုံးတူသွားအောင်ဒီလိုလေးချုပ်လိုက်တော့မယ်နော်ဒါဆိုရင်ဒီဘက်တိုင်းပဲဒီဘက်ချမ်းကိုလည်းချုပ်လိုက်ရအောင်နော်ဆိုရင်ဒီလိုမျိုးလေးတွေလုံးမယ်ဆိုရင်လက်ညှိုးတစ်ချောင်းစာအရှည်ပေါ့နော်လက်ညှိုးတစ်ချောင်းစာအရှည်လေးတစ်ဖက်ကို3ချောင်းစီယူမယ်နော်ကြိုက်တဲ့အရာလေးသုံးလို့ရတယ်နော်ဒါဆိုရင်ဒီဘက်အချွန်လေးရဲ့ထိပ်မှာအက်ကိုထည့်လိုက်မယ်နော်ဒါဆိုရင်တော့ချိတ်လေးတက်ပြီးသွားပြီဆိုလို့ရှိရင်ဒီစီကွက်ရုပ်တော့ချိတ်ထိုးနည်းလေးရပြီပေါ့နော်အားလုံးလည်းထိုးရတာအဆင်ပြေမယ်လို့မျှော်လင့်ပါတယ်နော်နောက်ဗီဒီယိုလေးမှာတော့ပြန်ပြီးတော့ဆုံတွေ့ရအောင်နော်